အားလုံးပဲမင်္ဂလာပါကျွန်တော်ຫນွေလင်းဟံပါအခုကျွန်တော်ဖတ်ပြတင်ဆက်ပေးသွားမှာကတော့ဆရာကြီးရွှေဦးတောင်ရဲ့မောင်ဆန်ရှားသည်အဘယ်ကြောင့်လူပြိုကြီးလှုပ်၍နေပါသနည်းဆိုတဲ့ဝတ္ထုတို့ပဲဖြစ်ပါတယ်အားပေးနားဆင်ကြပါဦးခင်ဗျာຫນွေຍາດີອະກູຜິດທະພິປູປຽນຕ້ອງຫນွေຄາ၌ຍັນໃນກິນຈິ່ງຫນ່ວຍຈົນເນມောင်ຊັນຊ້າໂຕດີຕົງດັດໄດອະໂມບໍໂຕຕັດຈາປີລິນປະລະກະລະທາຍຕະຄຸສີນິລີຍင်းຂັນລຽຊີຈາຊິນອຸດຸຍາດີອຈ້ອງມາສາຢູ່ຍောက်ແດຍາຍາຖွေຍາ4ບາສະກາໂຕປ ્યો ສູລຽຊີຈາຍານົາຊົງ၌ແມ້ມາອຈ້ອງນິປັດຕະຢູ່ອ້າຍນອງຍັດຕາປິຍາຈິນອີອະຈູອະປິດໂຕກູຕະຍောက်ຕະຄົນທີມິນແຈປີ້ລຽຊີຈາລີອີဒုက္ခများတာတော့ဟုတ်တယ်ကိုဆန်ရှားရဲ့တို့ဗိမဲ့ခမားလဲအသက်40ကျော်လို50ချင်းလာတော့အိုမင်းမစွမ်းရှိတဲ့ခါကြောထောင်နောက်ခံဆိုတာလို့သားသမီးတယောက်တည်းရှိအောင်တော့အိမ်တော်ရတာပြုတ်မှတော်မယ်ထင်နေဗျသားသမီး10ယောက်ရှိလို့မိဘမှကြောထောင်နောက်ခံရတဲ့သားသမီးဘယ်နှယောက်ပါမယ်ထင်တယ်လေသားသမီးရှိတဲ့မိဘတွေတရားရှိတဲ့အနကငါမှအားကိုးရတဲ့သားတယောက်ရှိပြီသမီးတယောက်ရှိပြီလို့ရေရေကြီးစိတ်ချရတဲ့မိဘဘယ်နှယောက်ရှိမယ်ထင်တယ်လေအဲ့ဒါတော့ဟုတ်သားပါလို့ဗိမဲ့တက်ကြီးရွယ်ရင်ဖြစ်တဲ့အခါကျတော့ကိုသွေးကိုသားတွေကတယောက်တလေရှိတယ်ဆိုတော့ကောင်းတာဗောဗျာတန်မမိတ်ဆွေသားသမီးလိုချင်လို့မိမယူတဲ့လူရဲ့လို့ဘယ်မှာကြားဘူးလို့လဲမိမကိုချစ်မိကြိုက်မိလို့ယူကြရတာမဟုတ်ဘူးလားဗျာခမရမှာတော့သူတပားလူမိမတယောက်ကိုစတင်ပြီးချစ်မဲ့ကြိုက်မဲ့လူတယောက်မဟုတ်လို့တခြားအကြောင်းပြပြီးတိုက်တွန်းရတာပါဗျမချစ်ဘူးမကြိုက်ဘူးရအောင်ခမရကျုပ်ကအာသဘောကင်းနေတယ်မှတ်လို့လားဗျနှုတ်ခမရချစ်ဘူးကြိုက်ဘူးလို့လားဗျထိုခါမောင်ဆန်ရှားသည်ပလက်ကလထိုင်ပေါ်တွင်ပလက်လှန်ဟာထိုင်ရင်းအလွန်ဝေးကွာသည့်အရက်သူမျှော်၍ကြည့်နေသောမျက်နှာထားမျိုးနှင့်အတန်ကြာစကားမပြောဘဲကြည့်နေပြီးနောက်တပြင်းချလျက်ခမရနဲ့တိကျွမ်းကြတာ၄၅၆နှစ်ရှိသွားပြီခမရကိုဒီအကြောင်းကျုပ်တခါမှမပြောဘူးသေးဘူးသို့တော့နေဦးကျုပ်ပြအောင်မယ်ဟုပြောပြီးလျင်မောင်ဆန်ရှားသည်တိုင်မိုးပေါ်မှအောက်သို့ဆင်းသွားလေ၏တခဏမျှကြာသောအခါမောင်ဆန်ရှားသည်ဓာတ်ပုံတစ်ခုကိုကင်လျက်တက်လာ၍ယော့ကိုသိမောင်ဒေဒီချာချာကြည့်စမ်းဒီမိမမျိုးချစ်ကြိုက်ဘူးတဲ့သူဟာနောက်ထပ်ပြီးချစ်နိုင်ကြိုက်နိုင်ဘာဝန်တော်မလားဗျာဟုပြော၍ဓာတ်ပုံကိုကျွန်တော်အားပေးသဖြင့်ကျွန်တော်သည်ဓာတ်ပုံကိုတေးကြစွာကြည့်ရှုရာရုတ်တရက်စကားမပြောနိုင်ပေမျက်လုံးများပြူးလျက်ရှိနေမိလေ၏စင်စစ်တော်ကများစွာသောမိမတို့သည်ချောကြပါ၏လှကြပါ၏တို့ရာတွင်ထိုဓာတ်ပုံတွင်ပါဝင်သောမိမမှာတာမညအားဖြင့်ချောမိုးလှပခြင်းထက်မိဘရားသဖွယ်ခန့်ထည်တိုက်၍မြိုက်စွာရှိသောကိုဟန်အနေထားနှင့်ချိုအေးကြည်လင်အလွန်လျင်ချစ်ခင်ပွေကောင်းသောမျက်နှာထားတို့သည်တူးသောသူ၌ရောနှောလျက်ရှိရာကတခုသောဂုံလူ၏ကြက်သည်ကိုတိုးတက်စီလျက်ရှုမြင်သူတို့၏စိတ်၌ဖိုလိုက်အံ့ဩပွေရာတစ်ခုပင်မှတ်ထင်ရပေ၏ထိုထက်အံ့ဩပွေရာတစ်ခုမှာထိုမိမ၏မျက်လုံးများဖြစ်လျာ၎င်း၏မျက်လုံးတို့မှာအထူးသဖြင့်ဉာဏ်ပညာနည်းနည်းထက်မြက်ကြောင်းထင်ရှားစေသည်ဖြစ်သောကြောင့်ရုပ်ပုံပင်ဖြစ်တော်လေ၎င်းရုပ်ပုံကိုကြည့်မိသောသူတို့မှာထိုမိမသည်ငါ၏အသေးနှလုံးကြောင်းအတွင်း၌ခိုကက်ပုံအောင်လျက်ရှိသောစိတ်ကူးအကြံစီကိုပင်သိရှိလေပြီတကားဟုထင်မှတ်လောက်အောင်ရှိပေ၏ကျွန်တော်သည်ဓာတ်ပုံကိုကြည့်ပြီးနောက်မောင်ဆန်ရှားလက်သို့ပြန်အပ်၍ထိုမိမ၏အင်္ဂါရုပ်ကိုချီးမွမ်းပြောဆိုလျာမောင်ဆန်ရှားသည်ကျွန်တော်ပြောဆိုသည့်စကားများကိုနားထောင်သည့်လက္ခဏာမရှိဘဲဓာတ်ပုံကိုစိုက်ငေးကကြည့်ပြီးနောက်တပ်ပင့်ရှူ၍ဓာတ်ပုံကိုရှက်အင်းကြီးအိတ်၌ထည့်ထားလိုက်လေ၏ဓာတ်ပုံရှင်အကြောင်းတစ်စိတ်လောက်မကြားဘူးလားဗျာအဝေးသို့မျှော်ကြည့်နေသည့်မျက်နှာသားမျိုးနှင့်တွေးဝေးကရှိနေပြီးနောက်ဘယ်သူမှကြုံမပြောဘူးပါဘူးဗျာသို့တော်လေစကားဆက်မိလို့ပြောပြရအောင်မှာပဲဗျာ၎င်းနောက်မောင်ဆန်ရှားသည်အံ့ဩပွေရာကောင်းလာသောအောက်ပါဖြစ်ပျက်များကိုပြော၍ပြလျာကျွန်တော်သည်၎င်း၏စကားတိုင်းမဟုတ်ဘဲဝတ္ထုသွားအစီစဉ်ခဲ့သို့တီထွင်ပြီးလျင်ဆိုင်ရာဆိုင်ရာအခန်းခန်းခွဲ၏ရေးသားဖော်ပြလိုက်ပေသည်
န်းတက်လွန်ခဲ့သည့်နှစ်ပေါင်း20ကျော်ခန့်အချိန်ကတညတနိုင်အသက်18နှစ်အရွယ်ခန့်မိမဖြူတယောက်နှင့်အသက်25နှစ်ခန့်လူလင်ဖြူတယောက်သည်မန္တလေးမြို့အနောက်ပြင်ဂုံတန်ရက်ွက်ရှိတခုသောအိမ်ကြီးရဲ့လာသာခန်းတွင်အသမီးကြီးစားပါဝါကျင်နာယူရသောအမူအရာနှင့်စကားပြောဆိုလျက်ရှိကြလေ၏ထိုအိမ်ကြီးသည်ကမြို့ဝန်ဦးလူကလေး၏အိမ်ကြီးဖြစ်လျာမိမဖြူကလေးမှာဦးလူကလေး၏တယောက်သေးသောသမီးဖြစ်၍အမည်မှာမိမိကြီးဟု၍တွင်လေ၏မိမိကြီးဖခင်သည်မောင်ကျော်များ၏ဖခင်နှင့်တငယ်ချင်းဖြစ်ကြသည့်လျောက်မောင်ကျော်များသည်ထိုအိမ်သို့ငယ်စဉ်ခါမှစ၍သွားလာဝင်ထွက်လေရှိခဲ့သည်ဖြစ်ရာမြို့ဝန်ဦးလူကလေးသည်လည်းမောင်ကျော်များသည်တငယ်ချင်းသားဖြစ်သည့်အပြင်စင်စါဆင်ခြင်တတ်သည့်ဉာဏ်ပညာနှင့်လည်းအထူးသဖြင့်ပြည့်စုံခဲ့သည်ဖြစ်သောကြောင့်မိမိသမီးကြီးပြင်းသည့်အခါ၌၎င်းသူနှင့်ပင်လက်ထပ်ထိမ်းများစီအံ့ဟုအကြံရှိခဲ့လေ၏မောင်ကျော်များ၏ဖခင်ကလည်းထိုနည်းတူအကြံစီရှိခဲ့ဟန်တူလျာဒေဂာနီဆဲဆဲ၌သူ၏သား၎င်းအကြံစီကိုဖွင့်ဟပြောဆိုပြီးလျင်အဖအားစကားကိုနားထောင်ရစ်စီရန်အတန်တန်မှားထားခဲ့လေ၏မိမိကြီးမှလည်းအယုတ်ရည်အဖြစ်၎င်းစိုးပွေရာမရှိဖြစ်ရလေကမောင်ကျော်မြမှဖခင်၏စကားကိုလိုက်နာရန်များစွာမခဲရင်ပင်ထိုအိမ်သို့ရှေးကနည်းတူဝင်ထွက်သွားလာရင်းနှင့်ပင်တနေ့တစ်နေ့လူငယ်တို့ဘဝချစ်ကြိုက်ကြောင်းကိုဖွင့်ဟပြောဆိုပြီးဖြစ်ကြလေ၏မောင်ကျော်မြမှထိုခါ၌ကိုရန်ဆောင်မွေးကိုအောင်မြင်ပြီးဖြစ်တော်လေစာရေးစာကြည့်အစရှိသောအစိုးရအမှုထမ်းအလုပ်ကံမျိုး၌လုပ်ကံရန်မလိုလားသည့်ဖြစ်၍ဖခင်၏အလုပ်ဖြစ်သောပွဲစားလုပ်ငန်းကိုဆက်လက်လုပ်ကံခဲ့ရာမောင်ကျော်မြသည်၎င်းလုပ်ငန်းကိုလည်းမနှစ်သက်သည့်ဖြစ်သောကြောင့်မိတို့သောအလုပ်မျိုးသည်မိမိ၏အထုံးဝါသနာနှင့်လျော်ညီသည်ကိုရွေးချယ်ရင်ဝတ်ကြေဝတ်ကုန်မျှသာလျှင်ဆက်လက်လုပ်ကံရရှိခဲ့လေ၏ယခုရေသားဖော်ပြလျက်ရှိသောညီအခါ၌ကဦးလူကလေးလင်မယားတို့သည်မိတ်ဆွေတယောက်ဤအလူမန်းတက်သို့သွားရောက်လေပတ်ခိုက်ဖြစ်သည့်ဖြစ်သမီးစားနှစ်ယောက်တို့သည်အရေးကြီးသောအကြောင်းအရာများကိုတိုင်ပင်လျက်ရှိနေသည့်လက္ခဏာနှင့်အိမ်ရှိလာသာခန်းတွင်ရှိနေကြရာကူကူမြလေကူကူမြရဲ့ဖွင့်ပြောရင်လည်းပြောပြစမ်းပါရှင်ကျမကိုမယုံကြည်နိုင်လို့စကားကိုမပြောသလားကူကူမြရဲ့ရည်စားသည်လက်ကလေးကိုယူရကျင်နာသောအမူအရာနှင့်ကိုင်းလျက်ပြောလို့မတော်တဲ့စကားမှမပြောပဲရှိပါတယ်နှမရဲ့ကိုကုတ်ယုံကြည်လို့ရှိရင်ပြောသည်များစကားလောင်းနဲ့ယခုတင်းတိမ်ပြီးနောက်ကြတော့အဖြစ်ပြက်အလုံးစုံရှင်းလင်းပြီးပြရပါမယ်နှမရဲ့ဟင်းသဘောမချနိုင်ဘူးပြောပြရမယ်အခုအကုန်ပြောပြရမယ်ခတ်ပါပြီနှမရဲ့အခုဖွင့်ပြီးပြောလို့ရှိရင်ကိုကုတ်မှာအန်ဒီရကြီးဖြစ်လိမ့်မယ်နှမရဲ့ဂိုင်းဒီလောက်ပြောရင်နှမကြည်နဲ့ပါတော့ကွယ်ကျမတယောက်တည်းပြောရုံနဲ့ကိုကုမအသက်ဆုံးရှုံးမှုရှိတယ်လားအသက်ဆုံးရှုံးတတ်ပါတယ်နှမရဲ့ဘယ်လိုကိစ္စများပါလဲသိကျင်လိုက်တာကိုကုရဲ့သိကျင်တန်တော့သိပါလိမ့်မယ်နှမရဲ့သီးခံလိုက်ပါဦး gain ဒီတော့နှမကိုကုပြောတဲ့အတိုင်းယခုတစ်လနှစ်လအတွင်းမှာကိုကုမလာပေမဲ့စိတ်မဆိုးနဲ့ကိုကုအကြောင်းကိုဘယ်သူကဘယ်လိုပင်မကောင်းပြောတော့လဲနှမမယုံကြည်ရင်နဲ့နော်ကျမတို့အိမ်ကိုကူမလာရအောင်ဘယ်သွားမလို့လဲကိုကူရဲ့ဘယ်သွားမယ်လို့လဲမပြောနိုင်ဘူးနှမနို့သူများမကောင်းပြောအောင်ကိုကူကဘာများလုပ်ခဲ့လို့လဲကိုကူရဲ့ဒါလဲကိုကူမပြောနိုင်ဘူးနှမရဲ့ကိုကူယုံကြည်လို့ရှိရင်အဆအဆအရာရာမှမျက်စိမှိတ်ပြီးလုံလုံကြီးယုံကြည်ရစ်ပါတော့နှမရဲ့ဟောတော်တော်တို့ဥရုပြန်လာကြပြီသွားပြီနှမရဲ့၎င်းနောက်မောင်ကျော်မြသည်အိမ်နောက်လှေကားမှာလှင်မြန်စွာဆင်း၍သွားလျာမိမိကြီးမှာဒါစီချင်းကမတက်နိုင်ပဲမျက်ရည်ဝိုင်းလျက်မောင်ကျော်မြတ်သွားရသူမျှော်ကြည့်ကကြံရစ်လေ၏အခန်းနှစ်မောင်ကျော်မြသည်မိမိကြီးတို့၏အိမ်မှဆင်းလာခဲ့၍ကြောက်သွေးတန်းလန်းတစ်လျှောက်လှင်မြန်စွာရှောက်လာခဲ့ရာမြင်းရထားတစ်စီးကိုတွေ့သည်နှင့်တက်စီးပြီးလျှင်မြင်းရထားအားဓာရန်ရက်ွက်သို့မောင်းနှင်စီလေ၏ဈေးကျူတော်မြောက်ဘက်ရှိဓာရန်ရက်ွက်သို့ရောက်သောအခါမောင်ကျော်မြသည်မြင်းရထားကိုရက်စီယထားကပေးပြီးလျှင်အနှင်းငယ်ချေချင်းရှောက်ပြီးနောက်တခုသောတိုက်အိုကြီးသို့ရောက်၍မိမိအားသူတစ်ပါးတို့မြင်းလေသလောဟု
တောင်မြောက်လေးပါးတို့ကြေးရှုပြီးလင်မိမိအိမ်၌ပါသောတော့နှင့်တိုက်တကားကိုဖွင့်၍တိုက်တွင်းသို့ဝင်သွားလေ၏အတွင်းသို့ရောက်သောအခါမောင်ကျော်မြသည်တိုက်ခန်းတကားကိုတဖန်ပိတ်ပြီးနောက်မိမိ၏အိတ်ထဲ၌ဆောင်ယူခဲ့သောလက်နှိပ်တမီးကိုထုတ်၍ထိုးကြည့်ရာလေကား၌ကောင်းမွန်သက်ရွက်စွာဝတ်ဆင်လျက်ရုပ်ရည်တနာကမရှိသောတငယ်မတယောက်၏အလောင်းသည်ခွေလျက်ရှိနေသည်ဟုတွေ့မြင်ရလေ၏ထိုအခါမောင်ကျော်မြသည်ထိတ်လန့်အံ့ဩသည့်အမူအရာအနှဲများမရှိဘဲနှကန်းကိုကိုက်ကာတငယ်မ၏အလောင်းကိုကြည့်ရှုပြီးနောက်အလောင်းပေါ်မှကြော်၍တိုက်ပေါ်သို့လေကားမှတက်သွားလေ၏၎င်းတိုက်ကိုကြီး၌ကစပွဲကလထိုင်ဘီလူမဆအတော်တန်ခန်းနာတက်ရသောအိမ်တော်ပစ္စည်းတို့ဖြင့်ပြည့်နှက်လျက်ရှိတော်လေထိုအချိန်ခါ၌လူတဦးတယောက်မှမရှိဘဲတိတ်ဆိတ်စွာရှိနေလေ၏တိုက်ပေါ်သို့ရောက်သောအခါမောင်ကျော်မြသည်တခုသောစာရေးစပွဲသို့သွားပြီးလျှင်အံဆွဲများကိုတခုပြီးလျှင်တခုဆွဲနှုတ်၍အတွင်း၌ရှိသောအရာဝတ္ထုများကိုမှုန်နှောက်ကရှာဖွေလေ၏အတွင်း၌ကအော်ဒီမန်စာချုပ်တစိုက်တော်ကောင်ဓာတ်ပုံ3-4ခုစာရေးစက္ကူများအစရှိသည့်ပစ္စည်းတို့ကိုတွေ့လျာမောင်ကျော်မြသည်တခုစီတီးခေါက်ကကြည့်လေ၏တခုသောအံဆွဲ၌ကလှိုင်းသံပါသည်ဟုကြားလျာမောင်ကျော်မြသည်၎င်းကိုသေးကြစွာစုံစမ်းကြည့်ရှုသည်တွင်အဖုံးတစ်ခုပါရှိသည်ဟုတွေ့ရှိရလေ၏ထိုအခါမောင်ကျော်မြသည်မိမိ၌အသင့်ဆောင်ယူခဲ့သောလက်နက်များနှင့်၎င်းအဖုံးကိုစမ်းသပ်၍ဖြန့်လျာနောက်ဆုံး၌အဖုံးသည်ပွင့်သွား၍အတွင်း၌ကခေါက်လျက်ရှိသောစက္ကူတစ်ရွက်ကိုတွေ့ရှိလေ၏ထိုစာရွက်ကိုဖြန့်၍မီးရောင်တွင်ကြည့်ပြီးသောအခါမောင်ကျော်မြသည်စိတ်ကြည်နက်သည့်လက္ခဏာနှင့်မိမိ၏အင်ကြီးအိတ်အတွင်းသို့ခေါက်ထည့်၍တိုက်၏အပေါ်မှဆင်းမြည်ပြုလေ၏ထို့နောက်မှတဖန်အကြံရလာသည့်လက္ခဏာနှင့်မောင်ကျော်မြသည်စပွဲရှိရာသို့တုံ့ပြန်၍လာပြီးလျှင်မိမိအိမ်မှလက်ကင်ပွားကိုထုတ်ပြီးနောက်မိမိကင်တွယ်ခဲ့သမျှသောအရာဝတ္ထုတို့၌မိမိ၏လက်ရာမထင်ရစ်စေခြင်းကလက်ကင်ပွားနှင့်စိတ်ငါအောင်အထက်ထက်ပုတ်တိုက်လေ၏၎င်းနောက်မောင်ကျော်မြသည်လက်နှိပ်တမီးကိုထိုးလျက်လှေကားမှဆင်းလာခဲ့ရာတငယ်မ၏အလောင်းဤသို့ရောက်သောအခါကျက်သိမ်းထမိလေ၏တို့ရာတွင်စိတ်ကိုတင်းပြီးနောက်အလောင်း၏မျက်နှာကိုမီးရောင်နှင့်တက်တက်ထိုးလျက်အတန်ကြာကြည့်ပြီးလျှင်ဦးခေါင်းကိုရမ်းလျက်တက်ပြင်းချမိလေ၏ထို့နောက်မောင်ကျော်မြသည်တိုက်ပေါ်မှဆောင်ယူလာခဲ့သောစာရွက်ကိုအင်ကြီးအိမ်မှထုတ်ပြီးနောက်တငယ်မ၏လက်၌ထည့်ပြီးလျှင်တိုက်အောင်၌စိတ်ငှနေအောင်လက်နှိပ်တမီးနှင့်ထိုး၍ကြည့်ပြီးမှတိုက်ပြင်သို့ထွက်၍တကားကိုပိတ်ထားခဲ့လေ၏ထိုအခါ၌ကမောင်ကျော်မြမှမိမိအကြံစီအထမြောက်လီပြီးဟူသောမျက်နှာသားမျိုးနှင့်ထွက်လာခဲ့ရာတိုက်အောင်၌လက်နှိပ်တမီးနှင့်ထိုး၍ကြည့်စဉ်အခါကတခုသောဘီရိုအတွင်းမှမိမိအားချောင်းမြောင်ကြည့်ရှုလျက်ရှိသောလူတယောက်ကိုတွေ့မြင်ရမူထိုသို့သောမျက်နှာသားမျိုးရှိနိုင်မည်မဟုတ်ချေအံတုံအထပ်ပါအချင်းရာတို့ဖြစ်ပျက်ပြီးသည့်နောက်၃ရက်မြောက်သောနေ၌မောင်ကျော်မြသည်ကြောက်သွေးတန်းရက်ရှိမိမိ၏နေအိမ်၌အင်္ဂလိပ်သတင်းစာတစ်စောင်ကိုဖတ်ရှုလျက်ရှိရာအောက်ပါတိုင်းတွေ့ရှိရလေ၏ဓာရန်ရက်၌ထူးဆန်းသောလူသတ်မှုဖြစ်ပွားခြင်းအကြောင်းရန်ကုန်မြို့မှစဘာပွဲစား၏ဦးကြညွန့်သည်မန္တလေးမြို့သို့အလဲပတ်ဆင်းလာခဲ့ရာဓာရန်ရက်တွင်တိုက်တလုံးခိတ္တငှားရန်နေထိုင်ခဲ့သည်ဖြစ်ကြောင်း၎င်းပွေသားကြီးသည်ရွှေဘူမြို့၌ကိစ္စလေးတစ်ခုပေါ်ပေါက်သည်နှင့်တိုက်ကိုပိတ်ထားခဲ့ပြီးလျှင်ခိတ္တသွားရောက်ခဲ့သည်ဖြစ်ကြောင်းကိစ္စပြီး၍ယမန်နေ့ညနေကရွှေဘူမှပြန်လာသောအခါမိမိ၏တိုက်ခန်းအတွင်းလှေကားရင်၌တစ်လွင်သောအဝတ်အစားများကိုဝတ်ဆင်လျက်အသက်20ကျော်အရွယ်ခန့်ရှိ၍အယုတ်အယိန်နှင့်ပြည့်စုံသောတငယ်မတစ်ယောက်၏အလောင်းကိုတွေ့ရှိရသည်ဖြစ်ကြောင်းထိုကြောင့်ကိုပလိတ်ဌာနသို့အကြောင်းကြားပြီးနောက်ပလိတ်အရာရှိများနှင့်အတူမြည်သည့်ပစ္စည်းများပြောက်ဆုံးသေးသည်ကိုတိုက်တွင်း၌ကြည့်ရှုကြရာစပွဲအံဆဲများကိုမှုရီနောက်ရှာဖွေထားသည့်အထိတ်မှတ်တို့ကိုတွေ့ရှိရသည်ဖြစ်ကြောင်းထို့အပြင်စပွဲအံဆဲ၌အံဘုံအတွင်းရှိလျှို့ဝှက်ရေးထားခဲ့သောစက္ကူတွေ့ရမှလည်းပြောက်ဆုံးလျက်ရှိရာ၎င်းစက္ကူမှာဥကြညွန့်သာလျှင်အသုံးဝင်၍အခြားသူတို့၌အသုံးမကျသည်ဖြစ်သောကြောင့်မြည်သို့သောတခိုးသည်မြည်သည့်အကြံစီနှင့်၎င်းစက္ကူကိုခိုးယူသည်များကိုမတွေးတောနိုင်အောင်ရှိကြောင်းအိမ်မြဖက်ပြီးလျင်တယောက်သေးစိတ်ကူးမိသည်မှာ
ဘယ်နဲ့လေစက်ကူတငယ်မလက်မှာငါညှက်ပြီးထားခဲ့ပါတယ်ဘသူကဝင်ပြီးယူသွားပြန်မှာလေတဲချက်ပါကလား၎င်းနောက်ဆက်လက်၍ဖတ်ပြန်သည်မှာဥကြညွန့်ရောက်လာသောအခါ၌တိုက်တကားသည်ကောင်းမွန်စွာပိတ်ဆို့လျက်ရှိသည်ဟုတွေ့မြင်ရသည်ဖြစ်သောကြောင့်တငယ်မသည်တိုက်တွင်းသို့မြည်သည့်နီးနှင့်ဝင်ရောက်၍၎င်းအားတတ်သွားသောသူသည်မြည်သည့်နီးနှင့်ထွက်ခွာသည်ကိုမတွေးတော်တနိုင်အောင်ရှိရကြောင်းတငယ်မ၏အလောင်းကိုယခုခါဆေးရုံကြီးသို့ပို့ပြီးပြီဖြစ်ရာဆရာဝန်များက၎င်းတငယ်မသည်ဒဏ်ရာမရှိသဖြင့်မြည်သည့်နီးနှင့်အသက်ဆုံးရှုံးရသည်ကိုအမှန်မပြောသေးနိုင်တော့လေသူရေယူသားရုပ်ဖြင့်တည်ဆုံးခြင်းမဟုတ်သူတပါးတတ်၍တည်ဆုံးသည်များမှာယုံမှားပွေရာမရှိကြောင်းအပလိအရာရှိတို့သည်ထိုတငယ်မမှာမိသူမိဝါဖြစ်သည်ကိုထောက်လန်းစုံစမ်းလျက်ပင်ရှိနေကြကြောင်းတရင်စာကိုဖတ်ရှုပြီးနောက်တယောက်တည်းပြုံးကြည့်လျက်ထောက်လန်းညလေထောက်လန်းညဘယ်သူဘယ်ဝါရေလို့မင်းတို့ပေါအောင်ထောက်လန်းနိုင်ထောက်ပေးတာဗောဂိုင်းတခါဖြစ်ငါအကျန်အောင်ခေါင်းပါရဲ့ကွယ်ဟုတ်ကဲ့ပါဆရာကြီးရွှေဦးတောင်းရဲ့မောင်ဆန်ရှားသည်အဘယ်ကြောင့်လူပြိုကြီးလှုပ်၍နေပါသနည်းဝတ္ထုတို့ရဲ့အခန်း၁ကနေ၃ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာနောက်လာမယ့်အခန်းများကိုလည်းစောင့်မျှော်နားဆင်အားပေးကြပါဦးကျွန်တော်ຫນွေလင်းဟန်ပါအားလုံးကျေးဇူးတင်ပါတယ်